မွေပါလေးများ၏ထူခြားသောတဘာဝနှင့်ပြုစုဆောင်ရှောက်မှုမွေပါလေးများသည်အလွန်ပျော်ပြောင်းသောခန္ဓာကိုယ်ရှိကြပြီး၎င်းတို့၏ဥကောင်းထက်သေးငယ်သောအပေါက်လေးများထဲသို့ပင်လွယ်ကူစွာတိုးဝင်နိုင်ကြသည်၎င်းတို့သည်တဘာဝအရမွေပါရိုင်းများနှင့်မျိုးရိုးနီးစပ်သော်လည်းစိတ်နေစိတ်ထားမှာခွေးလေးများကဲ့သို့ယဉ်ပါပြီးလူနှင့်အလွန်နီးစပ်သည်အထူးသဖြင့်မိမိ၏သခင်ကိုအတိအမှတ်ပြုပြီးပါကအလွန်သစ္စာရှိကနှွေးထွေးသောတန်ရောစဉ်ကိုပြသတတ်ကြသည်ထူးခြားချက်တစ်ခုမှာမွေပါမိခင်များသည်၎င်းတို့၏ရင်သွေးငယ်များကိုသခင်ဖြစ်သူထံသို့ချီယူလာတတ်ခြင်းဖြစ်သည်၎င်းမှာအုပ်စုလိုက်နေထိုင်သောဗီဇအရာသခင်၏အနံ့ကိုရင်သွေးများထံရရှိစေရန်ပြုလုပ်ခြင်းဖြစ်ပြီးသခင်၏အတိအမှတ်ပြုမှုကိုရရှိမှသာမိခင်သည်စိတ်အေးချမ်းစွာဖြင့်သားသမီးများကိုဆက်လက်ပြုစုဆောင်ရှောက်နိုင်သောကြောင့်ဖြစ်သည်ထို့အပြင်မွေပါလေးများတွင်အနံ့ထုသောအိမ်များပါရှိတော်လဲ၎င်းမှာအလွန်အမင်းကြောက်လန့်မှသာအသုံးပြုသည့်ခုခက်လေးလက်နက်ဖြစ်သည်ပုံမှန်အားဖြင့်၎င်းတို့၏ကိုယ်နံ့မှာအရေပြားမှထွက်သောအစီများကြောင့်ဖြစ်တဲ့သဖြင့်တန်ရှင်းလက်ဆက်စီရန်အတွက်တပတ်လင်တစ်ကြိမ်ပုံမှန်ရေချိုးပေးရန်လိုအပ်ပါသည်